ဗီရိုကိုဖွင့်ပြီးပြန်ပိတ်လိုက်ချိန်သူ့ရဲ့အကြည့်ကြောင့်သူမလန့်သွားတယ်။သူမလည်းအမူအရာမပြတ်အောင်ထိန်းပြီးဘယ်ဈေးလဲမေးတော့ဒီဗီရိုကသူ့အိမ်နေရာနဲ့မကိုက်လို့အလကားယူသွားဖို့ပြောတယ်။ထိုအခါသူမစိတ်ထဲအနှဲငယ်ထူဆန်းသွားတယ်။သူမလည်းမနှက်ဖြန်အလုပ်သမားနဲ့လာယူမယ်ပြောလိုက်တယ်။သူကမလိုပါဘူးသူ့အလုပ်သမားတွေနဲ့ပဲသူမစီပို့လိုက်မယ်လို့ပြောတယ်။သူမမြန်မြန်ပဲထိုအိမ်ကထွက်လာတယ်။နောက်နေ့သူမအိမ်ကိုဗီရိုရောက်လာတယ်။သူမတငယ်ချင်းကဒီဗီရိုကိုသူမြင်ဘူးတယ်။အဟောင်းဈေးကမလား။သူ့တငယ်ချင်းဝယ်တာတော့မရဘူးလို့ပြောတယ်။သူမထပ်မံအံ့ဩသွားတယ်။ထိုဗီရိုထဲကိုအဝတ်စားတွေထည့်ပြီးပိတ်လိုက်တယ်။ဗီရိုကပြန်ပွင့်လာတယ်။ဒါကြောင့်အလကားပေးတာလို့သူမထင်လိုက်တယ်။သူမအိတ်နေချိန်သူမဆောင်ကိုအဆွဲခံလိုက်ရတယ်။သူမထကြည့်တော့လက်တွေအများကြီးသူမဘော်ကိုရောက်နေတယ်။သူမရဲ့လယ်ပင်ကိုညှစ်နေတယ်။လမ်းနိုးလာတယ်။အဝတ်ဗီရိုရောက်လာတဲ့နေ့မှာဒီလိုဖြစ်တာဆိုတော့သူမကြောက်နေတယ်။နောက်နေ့ညမှာဗီရိုကိုအဆောင်အိတ်ချီလိုက်တယ်။အိမ်မက်မမတ်ပေမဲ့သူမစိတ်မအေးပါဘူး။ဒါပေမဲ့အခန်းထဲမှာတယောက်ယောက်ရှိနေတယ်လို့ခံစားရတယ်။ဒါကြောင့်သူမလက်ထဲမှာဓာတ်တစ်ချောင်းယူလာတယ်။ဗီရိုကိုဖွင့်လိုက်တယ်။အရင်ပိုင်ရှင်ထွက်လာတယ်။သူမကိုအန္တရာယ်ပြုတာကြောင့်သူမလန့်ပြီးဓာတ်နဲ့ထိုးလိုက်တယ်။ရုံးရင်းဆန်ခတ်ဖြစ်ပြီးနှစ်ယောက်လုံးလဲကျသွားတယ်။သူမကိုတတ်မဲ့အလုံးမှာဓာတ်ကိုဆွဲပြီးသူ့ကိုထပ်မံထိုးလိုက်တယ်။ကြောက်လန့်တကြားနဲ့အခန်းပြင်ကိုထွက်ပြီးတကားပိတ်လိုက်တယ်။ဒါပေမဲ့သူမတည်သေးပါဘူး။တကားကိုအဆက်မပြတ်ထုနေတယ်။သူ့ကိုရဲတိုင်မယ်ဆိုပြီးသူမပြန်អော်လိုက်တယ်။အဲ့ဒီအချိန်ဓာတ်ကတကားကိုဖောက်ထွက်လာတယ်။သူမကြောက်လန့်နေတယ်။အတန်တွေငြိမ်သွားတော့သူထွက်သွားပြီးအထင်နဲ့အခန်းထဲပြန်ဝင်လာတယ်။ထို့နောက်ကတင်အောက်ကနေလက်နှစ်ဖက်ထွက်လာပြီးသူမကိုဆွဲခေါ်သွားတယ်